အခုထပ်မံပြီးဟောကြားပေးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြားကဒီဗဲလို့ခေါ်တဲ့နမိတ်ကပြားပဲကြီးဆိုးနေပါတယ်ဒီဗဲလို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေတာဖြစ်တဲ့စနေသားသမီးတွေနဲ့ဒီကာလထဲမှာမိမိအနေနဲ့ဘာသာရေးပိုင်းတွေကိုအဓိကအားထည့်လုပ်ကိုင်တင်တဲ့ကာလဒီကာလထဲမှာကိုကဘာသာရေးလုပ်လေကို့အတွက်ကံကောင်းခြင်းတွေရရှိပဲအဲ့တော့ဘာသာရေးလုပ်လေကံကောင်းခြင်းရရှိလေဆိုတဲ့အခါကျတော့ဘာသာရေးမလုပ်ဘူးဆိုရင်ကံဆိုးခြင်းရရှိလိမ့်မယ်အဲ့တော့စနေသားသမီးတွေအတွက်ဒီကာလာထဲမှာကီးလို့ပြောလို့ရတဲ့အရာကဘာသာရေးလှုပ်ဆောင်ခြင်းပဲဘာသာရေးကိုတေးချာလှုပ်ပါလို့တိုက်တွန်းထားတယ်ဘာသာရေးလှုပ်ရင်ကိုယ်အတွက်အောင်မြင်ခြင်းကံကောင်းခြင်းတွေကိုရလိမ့်မယ်ပြီးတော့စနေသားသမီးတွေနဲ့ဒီကာလာထဲမှာကိုကမထင်မှတ်ထားပဲနဲ့ကိုယ့်စီကိုအရှုပ်လေးတွေရောက်လာတတ်တယ်အဲ့ဒီအရှုပ်ကဆွေမျိုးသားချင်းတွေရဲ့ပြဿနာအရှုပ်ထွေးလေးတွေဖြစ်တတ်ပါတယ်ပြီးတော့ဒီကာလာထဲမှာစနေသားသမီးဝန်ထမ်းတွေအခြေခံလူန်းစားတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာမိမိအနေနဲ့စိတ်တွေလေနေတတ်တယ်လုံငန်းဝင်ထဲမှာလောက်ကန်ဆောင်ရရတာမပျော်မွေ့တာမျိုးတွေဖြစ်နေတတ်တယ်။အဲ့ဒီအတွက်တချို့တွေဆိုရင်လုံဝကိုခွင့်ရရှိယူတာမျိုးတွေတချို့ဆိုရင်အလောက်ကနေထွက်လိုက်တာမျိုးတွေအဲ့ဒါမျိုးတွေလှုပ်ဆောင်ဖြစ်တတ်တယ်။တဲတော့ကတိုက်တွန်းထားတဲ့အရာကတော့စနေသားသမီးတွေအနေနဲ့မပျော်သည်ဖြစ်စေပျော်သည်ဖြစ်စေအလောက်ကနေလုံဝမထွက်နဲ့ပြီးသွားတဲ့အခါကျတော့အလုတ်မို့ပို့ပြီးတော့နည်းနည်းလေးအားထက်အာယုံစိုက်ပါလို့တိုက်တွန်းထားတယ်။ပြီးတော့စနေသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေအနေနဲ့ကဒီတစ်ပတ်တာကာလမှာမိမိရဲ့လုပ်ငန်းပိုင်းဆိုင်ရာကနေပြီးတော့တိုးချဲ့တာတဲ့ဆိုင်ရင်လက်ရှိရှိပြီးသားလုပ်ငန်းကိုအားထည့်တာမျိုးပြင်ဆင်တာမျိုးဖြည့်ဆွက်တာမျိုးတွေလုပ်ကန်တင်တဲ့ကာလလည်းဖြစ်ပါတယ်ပြီးတော့စနေသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆုံမဲ့သူတွေအနေနဲ့ကဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စကောအင်တာဗျူးကိစ္စရောပေါ့ပေါ့ပွားလေးနဲ့ဖြေဆုံဖြတ်တန်းအောင်မြင်မဲ့ကာလလည်းဖြစ်ပါတယ်နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့ကတော့နိုင်ငံခြားခီးကိစ္စတွေမှာအရန်ဝင်ကောင်းတယ်အောင်မြင်ဖို့ရှိတဲ့ကာလပါပဲပြီးတော့ငွေကြေးနဲ့ပတ်သက်ပြီးစုံစမ်းလောက်ကင်နေတဲ့သူတွေအနေနဲ့ကဒီတစ်ပတ်တာကာလထဲမှာငွေကြေးပိုင်းဆိုင်ရာစုံစမ်းလောက်ကင်ခြင်းတွေမှာရာခိုင်နှုန်း85လောက်ထိကောင်းတဲ့ကာလဖြစ်တဲ့အတွက်အားထည့်ပြီးလောက်ကင်လို့တင်တဲ့ကာလပါပဲတခုရှိတာကမိမိအနေနဲ့အရင်လောဘမကြီးပါနဲ့ပြီးတော့ရှေ့ပိုင်းမှာပြောခဲ့သလိုဘာသာရေးဟာနည်းနည်းလေးအဓိကကျပါတယ်ကိုလောက်ကင်နေရတဲ့အရာတွေမှာလောဘထက်ဆိုင်ဘာသာရေးစိတ်လေးနဲ့တွားဖို့လောက်ကင်ဖို့တင်ပါတယ်ပြီးတော့စနေသားမီကျမ်းမာရေးနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလထဲမှာစနေသားသမီးတွေအနေနဲ့အာယုံကြောနဲ့ပတ်သက်တဲ့ဝေဒနာလေးတွေကြီးစိုက်ပေးဖို့လိုအပ်ပါတယ်။ငယ်ရသူစနေသားသမီးတွေအနေနဲ့အချိန်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာမမျှော်လင့်ထားဘဲနဲ့ကိုယ့်ချစ်သူရဲ့ကိုယ့်အပေါ်ကိုတစိုးတို့ဆန္ဒပြုမှုတွေပြဿနာရှာခြင်းမျိုးတွေအဲ့ဒါမျိုးတွေခံရဖို့ရှိတဲ့ကာလပါပဲ။အနည်းငယ်စိတ်ပင်ပန်းစိတ်ညစ်ပြီးဖြတ်တန်းဖို့ရှိပါတယ်အချိန်ရင်းနဲ့ပတ်သက်ရင်။အိမ်တော်တဲ့စနေသားသမီးတွေအနေနဲ့ကတော့မထင်မှတ်ထားဘဲနဲ့အလုပ်အတူတူလုပ်ဖြစ်တာမျိုးတွေမထင်မှတ်ထားတဲ့ကိစ္စလေးတွေကိုအကောင့်ထဲပေါ်ပြစ်တာတွေနဲ့ဖြတ်တန်းရပါလိမ့်မယ်။အိမ်တော်ရေးမှာကတော့တယောက်နဲ့တယောက်ကြားမှာပြောရတော့တဲ့အခြေအနေမျိုးတွေမရှိဘဲနဲ့ပုံမှန်တိုင်းပဲဖြတ်တန်းနေဖို့ရှိပါတယ်။ထီထိုးမယ်ဆိုရင်တော့စနေသားသမီးတွေနဲ့9နဲ့6ကိုပေါအောင်ထိုးပေးပါ။ရေရအနေနဲ့ကတော့မိမိအနေနဲ့နွားနို့တစ်ခွက်ကိုဖျားကိုလူတန်းပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါတယ်ဗျာအခုထပ်မံပြီးဟောကြားပေးမှာကဗုဒ္ဓဦးသားသမီးတွေအတွက်ဖြစ်ပါတယ်ဗုဒ္ဓဦးသားသမီးတွေနေတဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကအမ်ပါရာတို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်အမ်ပါရာတို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်ဗုဒ္ဓဦးသားသမီးတွေနေဒီတစ်ပတ်တာကာလထဲမှာကိုယ်လုံးသမျှကိုင်သမျှကိစ္စတွေမှာအဓိကကတည်တည်ချာချာလေးအာယုံစူးစိုက်ထားဖို့လိုတယ်ပြီးသွားတဲ့အခါကျတော့စီးစနစ်ပိုင်းနေလိုအပ်တယ်စီးတဲ့ပိုင်းစီကံတကြနဲ့လောက်ကင်ခြင်းတွေအာယုံစူးဆိုက်ခြင်းတွေအဲ့ဒီအရာတွေကိုပေါင်းထည့်လိုက်မယ်ဆိုရင်ဗုဒ္ဓဦးသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာလုံးဝကိုကိုလက်နဲ့ထိတာနဲ့ရွှေလို့ပြောလို့ရတဲ့ကာလဒါပေမဲ့အစောကရှေ့ကနှစ်ချက်မလုပ်ဘူးပေါ့ပေါ့လေးပဲသွားမယ်ဆိုရင်လောက်ကင်တဲ့ရလက်ပိုင်းတွေမှာရလက်ကောင်းတော့ရတယ်ဒါပေမဲ့ပြည်ပြည်ဝဝမရတာမျိုးတွေဖြစ်တတ်တယ်အဲ့တော့စီးစနစ်တကြနဲ့စီကံပိုင်းတွေထိန်းချောင်းဖို့တွေပြီးတော့တဲ့အခါကျတော့ကိုယ်လောက်ကင်တဲ့အရာတွေမှာအာယုံစူးစိုက်ထားတာမျိုးတွေအဲ့ဒီအရာလေးတွေကိုပေါင်းထည့်တင်တဲ့ကာလလည်းဖြစ်ပါတယ်ပြီးတော့ဗုဒ္ဓဦးသားသမီးဝန်ထမ်းတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာအထက်လူကြီးတွေရဲ့အခွင့်အရေးပေးမှုတွေကိုယ့်ကိုနေရာကောင်းဌာနကောင်းတွေကင်တွယ်ခွင့်ပေးတာမျိုးတွေကိုခံရမဲ့ကာလရရှိမဲ့ကာလဖြစ်ပါတယ်အဲ့ဒီအတွက်အဆင်ပြေမဲ့ကာလလို့ပြောလို့ရပါတယ်ပြီးတော့ဗုဒ္ဓဦးသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလတွေမှာမိမိရဲ့လုပ်ငန်းခွင့်ကနေပြီးတော့မထင်မှတ်ထားပဲနဲ့အကျိုးအမြတ်တွေရတတ်တယ်အဲ့ဒီမထင်မှတ်ထားတဲ့အကျိုးအမြတ်ကဗုဒ္ဓဟူသားသမီးတွေနဲ့ဘယ်လိုအကျိုးအမြတ်တွေလဲဆိုရင်ကိုကဟို creation လို့ခေါ်တဲ့ဖန်တီးတာမျိုးတွေအဲ့ဒီအပိုင်းတွေကိုအဓိကလောက်ကင်တဲ့သူတွေမှာပို့ပြီးရရှိတတ်တယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာကိုပိုင်လုပ်ငန်းလောက်ကင်နေတဲ့သူတွေအနေနဲ့မိမိတို့အနေနဲ့အသက်ဖန်တီးတာမျိုး
စတင်ပြီးတော့လုပ်ငန်းအသစ်ကိုအကောင့်ထဲပေါ်လာမျိုးတွေကိုပို့ပြီးအားထည့်တင်တဲ့ကာလလေးဖြစ်ပါတယ်ဘိုလ်ဒါမီပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူတွေအနေနဲ့ပညာရေးကိစ္စမှာမိဘတွေရဲ့ပါဝင်ဆက်ဖက်မှုကြောင့်နှောင့်နှေးဖို့ရှိတယ်ကိုလှုပ်ချင်တဲ့အရာကိုတင်တဲ့တက်ချင်တာမျိုးတွေအဲ့ဒီအရာတွေမှာလွဲချော်ဖို့ရှိပါတယ်အင်တာဗျူးဖြေဆိုမဲ့သူတွေအနေနဲ့ကတော့အင်
အဲ့ဒီ interview တွေရရှိဖို့ရှိပါတယ်နိုင်ငံခြားတွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလာထဲမှာဘူဝါဒါပိုင်းဆိုင်ရာတွေစားရဆိုင်တဲ့လိုအပ်ချက်တွေအဲ့ဒီအရာတွေကြောင့်အနေငယ်ကြံ့ကြာဖို့ရှိပါသေးတယ်ငွေချင်းနဲ့ပတ်သက်ပြီးစွန်စားလောက်ကင်နေတဲ့ဗိုလ်ဟူသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလာထဲမှာရာခိုင်နှုန်း80%လောက်ကြီးကောင်းတဲ့ကာလာဖြစ်တဲ့အတွက်ငွေချင်းပိုင်းဆိုင်ရာနဲ့ပတ်သက်ရင်အားထည့်လောက်ကင်တင်တဲ့ကာလာလည်းဖြစ်ပါတယ်ကျမိုင်နဲ့ပတ်သက်ရင်တော့ဗုဒ္ဓဦးသားမိတွေနဲ့ဒီတစ်ပတ်တာကာလာထဲမှာညောင်းညာကြိုက်ခဲတာမျိုးတွေခါနာတာတွေအဲ့ဒီဝေဒနာလေးကြီးဆိုင်ပေးဖို့လိုအပ်ပါတယ်။ငယ်ရွယ်သူဗုဒ္ဓဦးသားမိတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်လက်ရှိအခြေအမှလုံးဝကိုတယောက်နဲ့တယောက်လမ်းခွဲတာမျိုးပြက်ဆဲတာမျိုးတွေဖြစ်ပေါ်တတ်တဲ့ကာလာပါပဲ။အဲ့တော့ဖြစ်နိုင်မဲ့ဆိုရင်ပြဿနာဖြစ်စေမဲ့အရာတွေမဆနဲ့။အရင်ကတည်းကပြဿနာဖြစ်လာတယ်။ညှိနေတယ်။ဒီကာလာထဲမှာထပ်ပြီးသွားပြီးမဆွေးနွေးနဲ့မညှိနဲ့ဆွေးနွေးလိုက်တာနဲ့ပြတ်သွားမှာ။အဲ့တော့ဒီကာလာထဲမှာဗုဒ္ဓဟူးသားမိတွေနဲ့အခြေအနေနဲ့ပတ်သက်ရင်ဝမ်းနည်းစရာတွေနဲ့ဖြတ်သန်းရမယ့်ကာလာဖြစ်တဲ့အတွက်အတတ်နိုင်ဆုံးသတိထားရှောင်ကြဉ်ဖို့လိုအပ်တယ်။အိမ်နောင်တဲ့ဗုဒ္ဓဟူးသားမိတွေအနေနဲ့ကဒီတစ်ပတ်တာကာလာထဲမှာအိမ်နောင်ရေးမှာဂျားဝင်တဲ့အနောက်ရှက်လေးတွေပေါ်ပေါ်ဖို့ရှိတယ်။အဲ့ဒီဂျားဝင်အနောက်ရှက်ကဆွေမျိုးသားချင်းအတိုင်းဝိုင်းကြောင့်အဲ့ဒီအနောက်ရှက်လေးတွေအဟန္တာလေးကြောင့်စိတ်ညစ်ရဖို့ရှိပါတယ်။ထီထုံးမယ်ဆိုရင်တော့ဗုဒ္ဓဟူးသားမိတွေနဲ့၄နဲ့၃ကိုပေါအောင်ထိုးပေးပါ။ရေရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖះမှာငါးကြော်နဲ့ဖះဆွန်တော့ကတ်လို့ပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်ဗျာဥစွာအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုစတင်ပြီးဟောကြားပေးမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်ပြကသဖူးလို့ခေါ်တဲ့နမိတ်ကပ်ပြကြီးစိုးနေပါတယ်သဖူးလို့ခေါ်တဲ့နမိတ်ကပ်ပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာကိုယ်အနေနဲ့ကိုယ်လုံမယ်ဆိုတဲ့အရာတွေကိုတိတ်ပြီးတော့စနစ်တကျပုံမဖော်နဲ့ကိုယ်လုံချင်တဲ့အရာတွေကိုလုံချင်စိတ်ရှိတဲ့အချိန်မှာချတာချလုံတာလုံပလိုက်အရင်ကြီးစနစ်တကျငါဟိုဟာတွေလိုသေးတယ်ဒီဟာတွေလိုသေးတယ်အစီအစဉ်တကျဖြစ်ဖို့လိုတယ်အဲ့အရာမျိုးတွေအရန်ကိုစီစဉ်နေရင်ကိုလုတ်တဲ့အလုတ်ကနှောင့်နှေးသွားလိမ့်မယ်ကြံ့ကြာသွားလိမ့်မယ်ထင်တဲ့ရလက်ပိုင်းတွေလွဲချော်သွားတတ်တယ်အဲ့တော့ဒီတစ်ပတ်တာကာလာထဲမှာတနင်္ဂနွေသားသမီးတွေအနေနဲ့စိတ်ထဲပေါ်တဲ့အရာကိုအမြန်ဆုံးပုံဖော်လုပ်ကိုင်အရန်ကြီးအစီအစဉ်တကျဖြစ်ဖို့တွေဟိုလူဆောင်ဒီလူဆောင်တွေအဲ့ဒီအရာတွေလုပ်ရင်အခွင့်အရေးတွေအခွင့်အလမ်းတွေလွဲချော်တတ်တဲ့ကာလာဖြစ်ပါတယ်ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာမိမိရဲ့လုပ်ငန်းခွင်ကနေပြီးတော့အခြားနေရာဌာနတွေအပြောင်းအလဲတွေပြောင်းရွှေ့မှုတွေဖြစ်ပေါ်တတ်တယ်အဲ့ဒီအပြောင်းရွှေ့တွေကကိုယ်စိတ်မပါဘဲနဲ့ဖိအားတွေနဲ့တွားတဲ့အရာမျိုးဖြစ်တတ်တယ်ဒါပေမဲ့အရင်ကြီးစိတ်မပူနဲ့ဖိအားဆိုတာကကိုယ်ကမတွားခင်မှာဖြစ်နေတဲ့အနေထားတကယ်တကယ်ကိုယ်လောက်ကင်ရပြီးကင်တွယ်ရပြီးတွားရပြီးဆိုတဲ့အခါကျရင်အဲ့ဒီဖိအားတွေလွင့်ပြောက်သွားလိမ့်မယ်မိမိအနေနဲ့အဆင်ပြေသွားလိမ့်မယ်ပြီးတော့တနင်္ဂနွေသားသမီးကိုယ်ပိုင်လုပ်ငန်းလောက်ကင်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာငွေအတွက်အနှင်းငယ်တော့ကရောက်ရတတ်တယ်ပြီးတော့အဲ့ငွေထွက်မဲ့ကိစ္စမျိုးပေါ်ပေါက်တတ်တယ်ငွေထွက်မဲ့ကိစ္စကအဓိကကလက်အောက်ငယ်သားတွေနဲ့ပတ်သက်နေတတ်ပါတယ်ပြီးတော့တနင်္ဂနွေသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလမှာပညာအသက်ရှာမိမယ်ဆိုရင်ကိုရှာမိကျင်တဲ့ပညာအနေထားကိုအမြန်ဆုံးလိုက်ပါချိတ်ဆက်ပါအမြန်ဆုံးလုပ်ကင်တင်တဲ့ကာလလည်းဖြစ်ပါတယ်အင်တာဗျူးကိစ္စတွေကတော့နှစ်ကြိမ်နှစ်ခါဖြေဆိုရဖို့ရှိတဲ့ကာလပါပဲဒီတစ်ပတ်တာကာလမှာတနင်္ဂနွေသားသမီးတွေအနေနဲ့နိုင်ငံရေးချားတော့မယ်လို့ကြံရထားတဲ့သူမျိုးတွေဆိုရင်တော့နိုင်ငံရေးချားကိစ္စတွေကအနှဲငယ်အထက်အငော့လေးတွေဖြစ်နေဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ငွေကြေးနဲ့ပတ်သက်ပြီးစွန်စားလောက်ကင်နေတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလမှာငွေကြေးနဲ့ပတ်သက်ပြီးစွန်စားလောက်ကင်ခြင်းမှာရာခိုင်နှုန်း60%လောက်ထိပဲကောင်းတဲ့ကာလဖြစ်တဲ့အတွက်အရင်အားထည့်လောက်ကင်တာမျိုးကိုတော့ရှောင်ကျဉ်တင်တဲ့ကာလလည်းဖြစ်ပါတယ်ကျမရဲ့အနေနဲ့ကတော့တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာအာယုံကြောင့်နဲ့ပတ်သက်တဲ့ဝေဒနာတွေပြီးသွားတဲ့အခါကျတော့ခြေလက်ထိခိုက်ဒဏ်ရာရတာမျိုးတွေအဲ့ဒါမျိုးလေးတွေဖြစ်ပေါ်တတ်တဲ့ကာလလည်းဖြစ်ပါတယ်ငယ်ရွယ်သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ်ချစ်သူနဲ့ကိုယ်နဲ့ကြားမှာတယောက်နဲ့တယောက်အစီမကတ်တဲ့ကိစ္စမျိုးလေးပေါ်ပေါက်တတ်တယ်အဲ့ဒီအစီမကတ်တဲ့ကိစ္စကအရင်အတိတ်နဲ့ဆိုင်တာမျိုးအရင်က
ပြောလို့တယောက်ချာမှာပြဿနာလေးဖြစ်ဘူးတာမျိုးတွေသူ့ဘက်ကပြဿနာဖြစ်ခဲ့တာကိုယ့်ဘက်ကပြဿနာဖြစ်ခဲ့တာအဲ့ဒီအရာလေးတွေကိုပြန်အစဖော်မိတာမျိုးကြောင့်စိတ်နှောက်ယှက်လေးတွေဖြစ်တတ်တယ်အဲ့တော့အတန်းနိုင်ဆုံးဖြစ်နိုင်မယ်ဆိုရင်အဲ့ဒီအကြောင်းအရာကနေပြီးတော့ လမ်းလွဲပြီးတော့တခြားအကြောင်းအရာကိုပဲပြောဆိုဆွေးနွေးတင်တယ်အဲ့ဒီအရာတွေကိုအစမဖော်မိအောင်စူးစမ်းတင်တဲ့ကာလတွေဖြစ်ပါတယ်ပြီးတော့တနင်္ဂနွေသားသမီးအိမ်ဆောင်သည်တွေအနေနဲ့ကတော့ဒီတစ်ပတ်တာကာလတွေမှာမထင်မှတ်ထားပဲနဲ့ငွေကြေးရပေါက်လက်ကြာလန်းတွေပေါ်လာဖို့ရှိတယ်ငွေဝင်ကောင်းမဲ့ကာလလို့ပြောလို့ရတယ်အိမ်ဆောင်ရေးအနေနဲ့ကတော့တိတ်ပြီးပြောရအောင်ကြီးမားပြဿနာမရှိဘူးအရင်က
မိမိအနေနဲ့ဖုံးကြီးတစ်ပါးပါးကိုကိုယ့်အိမ်မှာချက်ပြုတ်တဲ့စွန်တမျိုးမျိုးကိုလောင်းလှုပ်ပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်ဗျာပြီးဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတည်းမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကမဂျီရှင်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်မဂျီရှင်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တယ်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအထဲမှာကိုယ်လောက်ကန်ဆောင်ရနေရတဲ့အရာတွေမှာလိုအပ်ချက်လေးတွေဖြစ်နေတတ်တယ်အဲ့ဒီလိုအပ်ချက်လေးတွေကမိမိအနေနဲ့အဲ့ဒီအာဏာချက်ကိုရှာဖွေဖို့လိုအပ်တဲ့ကာလဒီတစ်ပတ်တာကာလတည်းမှာအရန်လောမကြီးနဲ့တနင်္လာသားသမီးတွေအနေနဲ့အရန်လောကြီးပြီးတော့ကိုယ်ဆုံးဖြတ်တာတွေလောက်ကန်လိုက်တာတွေကကိုယ့်အတွက်အာဏာချက်တွေကိုပို့ပြီးတော့ရမရပဲဖြစ်တတ်တယ်အဲ့တော့ဒီတစ်ပတ်တာကာလတွေမှာတနင်္လာသားသမီးတွေအနေနဲ့မိမိရဲ့အာဏာချက်ကိုတည်တည်ချာချာကြည့်ဖို့တွေးအောင်ရှာဖို့လိုတယ်အဲ့ဒီအာဏာချက်ကိုကိုယ့်ရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပြီးတော့မှကိုယ်လုပ်ချင်တဲ့အရာတွေကိုလုပ်ကိုင်အဲ့ဒီအခြေအနေမှာကိုယ့်အတွက်အောင်မြင်ခြင်းတွေနဲ့ပဲတွေးကြုံမှာဖြစ်တယ်ပြီးတော့တနင်္လာသားသမီးတွေဝန်ထမ်းတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့ဌာနအတွင်းမှာအထက်လူကြီးတွေရဲ့ဖိအားပေးမှုကိုခံရတယ်အဲ့ဒီဖိအားကကိုယ်မနိုင်တဲ့ဝင်ကိုထမ်းရတာမျိုးကိုကပုံမှန်လုပ်တဲ့အရာမှလည်းတော်တော်လေးကိုပင်ပင်မမနဲ့သူများတွေထပ်ပို့ပြီးတော့အာထိုက်စိုက်ထုတ်ရတဲ့အခြေအနေတခုကိုကင်လွယ်ထားတယ်အဲ့ဒီအခြေအနေကိုနောက်ထပ်တခြားအရာတခုပါထပ်ပြီးတော့ပေးတာမျိုးကိုမနိုင်ပါဘူးဆိုတာကိုပြောလဲလက်မခံတာမျိုးအဲ့တော့အဲ့ဒီဖိအားကြတဲ့မှာအနှဲငယ်စိတ်ပင်ပန်းရတဲ့ကာလဖြစ်ပါတယ်ဒါကဝန်ထမ်းတွေအနေနဲ့ပြီးတော့တနင်္လာသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့သူတွေအနေနဲ့စက်တူကိစ္စတွေမှာအဆင်ပြေဖို့ရှိတယ်အဲ့ဒီစက်တူလုပ်ငန်းတွေနဲ့ပတ်သက်ရင်အောင်မြင်မဲ့ကာလတို့ပြောလို့ရပါတယ်ပြီးတနည်းအားဖြင့်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူတွေဆိုရင်တော့ဒီတစ်ပတ်တာကာလတွေမှာပညာရေးနဲ့ပတ်သက်ရင်မိတ်ဆွေအပေါင်းအသင်းတွေနဲ့အဓိကချိတ်ဆက်ပြီးတော့သူတို့မိတ်ဆွေအပေါင်းအသင်းတွေရဲ့ကူညီမှုတွေလမ်းညွှန်မှုတွေအဲ့ဒီအရာတွေနဲ့ရှောက်လိုက်ရင်အောင်မြင်လိမ့်မယ်အဆင်ပြေလိမ့်မယ်အင်တာဗျူးကိစ္စဖြေဆိုမဲ့သူတွေအနေနဲ့ကောဒီတစ်ပတ်တာကာလတွေမှာအင်တာဗျူးတွေအောင်မြင်ဖို့ရှိပါတယ်အများဆုံးစတင်တင်တဲ့ကာလလည်းဖြစ်ပါတယ်နိုင်ငံရေးချားတော်မယ်လို့ကြံရထားတဲ့သူတွေအနေနဲ့ကတော့ရှေ့ပိုင်းမှာပြောခဲ့သလိုကိုယ့်ရဲ့လိုအပ်ချက်လေးတွေရှိနေတယ်အဲ့ဒီလိုအပ်ချက်လေးတွေကိုဖြည့်ဆည်းပြီးတော့မှနိုင်ငံခြားကိစ္စတွေကိုအကောင့်ထဲပေါ်သင့်ပါတယ်ပြီးတော့ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကင်နေတဲ့တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကင်ခြင်းဟာရာဂိုင်းနှုန်း80 85ရာဂိုင်းနှုန်းတော့ထိကောင်းတဲ့ကာလဖြစ်တဲ့အတွက်ဒီတစ်ပတ်တာကာလတွေမှာအားထည့်လုပ်ကင်လို့တင်တဲ့ကာလလည်းဖြစ်ပါတယ်ကျန်းမာရေးနဲ့ပတ်သက်ရင်တော့တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအထဲမှာဂယုဆိုင်ရမယ့်ကိစ္စကသွေးပေါင်ကျတဲ့ဝေဒနာလေးတွေဂယုဆိုင်ပေးဖို့လိုအပ်ပါတယ်ငယ်ရသူတနင်္လာသားသမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလမှာသူ့မိဘကိုမိဘသူ့ရဲ့နောက်ခံအတိုင်းဝိုင်းကိုယ့်ရဲ့နောက်ခံအတိုင်းဝိုင်းအဲ့ဒီအရာတွေကြောင့်စိတ်ပင်ပန်းစိတ်ညစ်ရဖို့ရှိတဲ့ကာလပါအဓိကဖြစ်နိုင်မယ်ဆိုရင်ကိုယ်ရဲ့အခြေအနေတွေမှာနောက်ခံအတိုင်းဝိုင်းတွေနဲ့ပတ်သက်တာမျိုးထိတွေ့စရာကိစ္စတွေကိုရှောင်ရှားတာမျိုးတွေနဲ့ဖြတ်တန်းတင်ပါတယ်မဟုတ်ရင်အဲ့ဒီနောက်ခံအတိုင်းဝိုင်းတွေကြောင့်စိတ်ရှုပ်ရဖို့ရှိတဲ့ကာလပါပဲအိမ်အောင်တဲ့တနင်္လာသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလတွေမှာလူကြီးမိဘတွေနဲ့တွားရောက်တွေ့ဆုံဖြစ်တာမျိုးတွေမတွားဖြစ်တာကြတဲ့ခီးမျိုးတွေတွားဖြစ်တာမျိုးတွေနဲ့ပျော်ရွှင်ရမယ့်ကာလလည်းဖြစ်ပါတယ်။ထီထုံးမယ်ဆိုတော့တနင်္လာသားသမီးတွေအနေနဲ့တစ်နဲ့ငါးကိုပါအောင်ထိုးပေးပါ။ရရအနေနဲ့ကတော့ကိုယ့်ရဲ့အိမ်အတက်အစင်းလိုနေရာမျိုးလေးမှာလက်ကတိလိုနေရာမျိုးနောက်ဆုံးလက်ကတိမရှိတဲ့နေရာဆိုဝရန်တာလိုနေရာမျိုးအဲ့ဒီလိုနေရာမျိုးအတက်အစင်းနေရာမျိုးတွေမှာဖျောင်းနိုင်ထုံးပေး။ဖျောင်းနိုင်ကအဖြူအောင်ပဲ။အဖြူအောင်ဖျောင်းနိုင်ဘယ်နှတိုင်းလဲဆိုရင်၃နိုင်ထုံပြီးတော့မိမိအနေနဲ့ဒီတစ်ပတ်တာကာလထဲမှာကံကောင်းမှုတွေရရှိဖို့ကံကောင်းခြင်းတွေသာကိုယ့်စီကိုရောက်ရှိဖို့အတွက်တောင်းစုပြုပေးပါအခုပြောပြတဲ့နည်းလမ်းကိုပြုလုပ်လိုက်မယ်ဆိုရင်တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကံကောင်းခြင်းတွေသာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်ဗျာ
Aku ajar bi maga, cakap bi dalam media itu apa barai. Cakap bi dalam media ni nanti dia berada kalau ni macam ciso ni le ayam, nama ikan dia kat develop kau nama ikan dia ciso ni barai. Develop kau nama ikan dia ciso ni le apa dia tu cakap bi dalam media ni nanti dia berada kalau ni macam koga pelau jiwa, siang ni ni show ni nanti dia ada kalau. Di kalau ni macam kosi go, pada nari show tuli ni jauh sih ada. Aido, ada ni tu siang ni le kodua show kan ni le. Jom awak ini yau lara mula mahu, show ini apa dengan ajaran siung siung ada dekala. Aido, show ka cila, nela, ngela, adi jariya, kuye, lokan saya mune adi kata sani. Aido, di kala de matero ka jenjang pihara ka cadarui tadmi ye ni ne, kongzong ka, ada nainzo, show di apa dengan ini ne, mati dua zine, apa dengan ne, mabawin lain ne. Biro cadarui tadmi wenani ini ne, di kala de ma, apa dengan apa dekade. Ari pihatna aga, pada hari pihat ada leh tuin, siom bayi sanyari lujiri ne longa o pihsinyari ti pihat ada. Aido longa gue bayi sanyat ema, tiri biu biro pihatan bolu ada, biro kogo pihatna longa tu muri leh si ada. Ari itu eh tiri biu biro pihatan dene kalap pihpar eh, biro cadawe tami kogo bayi longa loka ni leh tuwe ane ne, kogo longa gue nega ne biro, longa bayi sanyat ne pihatin, awmina tuwe, pihatna pola tuwe, nampu long di kalap ema ya si ada. Lengan saya yang ati itu, yang itu dah lari, sembilan lari, tiga lari macam yang si me. Air lobe, tapak kalle, itu dah dulu, tapak kalle, lengan gua ni mah, ha, kau ni apa dah nak buat jami, dini ni luar cepat jami, ada mui leh pihsi ni ada. Ada tiga lari mah, kau nak tuwe, sura tuwe ni, pihat dah buat si. Biro, pinjai kisah, ina bi kisah pihso me tu le, ane ni tiga lari mah, pinjai kisah ini jatuh hati ni, lengan gua macam senarai, oh macam saatin, oh senarai, saatin hari, tiga lari mah lorai, sompi aja de, tuwe de, mari ne. Luai mana kuih naga kila ni pihat ada. Biro inaibu pihso me turu ane negaroh temami jodoh bodoh dia. Di kalau ni mama omi naik dewu. Nengai jat tua me rojai hari turu ane ne. Mimi ya saya ini ne tadi si si ne lah lokai pihatan. Di kalau ada mana nengai jat kila ne pihatan jodoh betul milih tu. Sembiwo omi wo si dek kalap cipare. Kuma cawsi mamuibu be yeji dek kalap cipare. Biro Mujur na pada bi sengsara lokai ni deh turu ni nanti kalau ada mang mujur bayi saya sengsara lokai ni ni ya ngaze ya gaya no pi deh tu, account tu atau tu tu lo, mimi ni nanti cincai mula lokai pi deh mula lo dek kalau le pi barai. Jemai na pada ino cakap ni dal mili ni, asal na pada deh wujud na le kiu saya ba, asal a mili amu cangsu amu ari wujud na le pi deh barai. Naya tu cakap ni dal mili ni nanti, di kalau ada mang cedu buah ni bi lo, inang deh buah utar lantau amu. Letak pihak dua ramai orang pihak ada, nampak kuah jarak. Jarak berita media ni ni tiga latar mati amne tiaw jama, mati mati apa ni pihak nari papa luar ada. Bah pihak nama pihak siapa jauh masih bah beli ni pihak nari pihak ada kala. Biro, inau deh jarak berita media ni ni kalau tiga latar mah inau ye ni pada ye, lene meja jama tu pangsai mu ku pangsai mu tu ga belu syara ngaga belu syara tu le. Air lumiu pangsai mukai sari sekarang pion ini sekarang mian aku sih dek kalal lepas pare. Tito mesono cakap ini dalam ini ne, sih ne ngaco pang tobe ba. Yeria ane negaroh kiri doli di dua ramio. Tama mohon le pihada sesuatu tapi koyam mohonan sama tanshin ye pilu ramio. Adi nama yeria simbi aku pilu pe ba. Alu pilu mesono cakap ini dalam ini ne di kalade ma kosio kongdo kendiaya ida syashi zema pih pare ya. Aku hanya berdoa agar cara berita media itu bisa berjaya. Aku cuma berdoa agar tahu jadual media itu bisa berjaya. Tahu jadual media ini tidak pada kalau nama ciso ni ada ayam nama ikan juga, ambrosu korin nama ikan juga ciso ni berjaya. Tahu jadual media ini tidak pada kalau teh ma dia ka kau ni ne kau luka ini nama kisah ya si mea pun ne nak buat pemain ni ni tidak kala. Tiga lari mah tahu jadual media ni ne, ko mah luar cili nama canggih de, ko pilih hari, lusi hari canggih de, hari yang ko mian ko biu biu siu be ayam sayi ni lo mayau, ko mah alam nama lusi hari de si de so yen tahu jadual media ne cende, ko luar me hari ko jengu pasang ten, bidua lo mah ko ga si ko belusa dua me pari lo me sura yau pung pasang ten. Alam mahu benda tahu jadual media ni di kalare mah kau lucu ni ia gua uza baby atau selalu deh yang luar le ia ni mah pari luar ni yang luar macam zaman ni lama soin si mian benda lama nak ni cengja gua sih. Biro
တောက်ကြသောမိတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုလုတ်ကင်ဆောင်ရွက်နေရတဲ့လုပ်ငန်းခွင်နဲ့မှာလုပ်ငန်းနေရာဌာနကောင်းတဲ့အရာတစ်ခုကိုလုတ်ကင်ခွင့်ရတတ်တယ်အဲ့ဒီလုပ်ငန်းကကိုယ့်အတွက်ပညာတဲ့အရာတွေလို့ဝင်ငွေလဲကောင်းမဲ့ကာလလုပ်ငန်းနေရာဌာနမျိုးဖြစ်တတ်တယ်အဲ့တော့တောက်ကြသောမိတွေနဲ့ဒီကာလထဲမှာကိုက မလုပ်ဖူးတဲ့နေရာဌာနအလုပ်အုပ်တွေကိုကင်တွယ်ရတယ်လုပ်ကင်ရတယ်တာဝန်ပေးရခြင်းခံရတတ်တယ်ဆိုပြီးတော့စိတ်မညစ်သွားနဲ့ကိုယ့်အတွက်ကောင်းမဲ့အရာဖြစ်ပါတယ်ပြီးတော့တောက်ကြသောမိကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့သူတွေအနေနဲ့ကတော့ဒီကာလထဲမှာရွယ်ဝင်းမှရှိတဲ့လုပ်ငန်းမျိုးတွေကနေပြီးတော့အောင်မြင်မှုတွေရတတ်တယ်ကိုယ့်ရဲ့အနီးအနားမှာရှိတဲ့လုပ်ငန်းပိုင်းဆိုင်ရာ
ပညာရေးကိစ္စကိုအင်တာဗျူးကိစ္စအောင်နှစ်မျိုးလုံးကရလပိုင်းဆိုင်ရာမှာလိုအပ်ချက်လေးတွေနဲ့အနှဲငယ်အထင်ငယ်တွေဖြစ်ဖို့ရှိတယ်အင်တာဗျူးဆိုရင်လည်းဖြစ်ဖို့ရိုက်တွေရွှေ့ဆိုင်ခံရတာမျိုးတွေမှာကိုယ်ကိုချိန်ရတာဒီတနင်္ဂနွေနေ့နောက်တနင်္ဂနွေကိုရွှေ့သွားတာမျိုးတွေအဲ့လိုမျိုးတွေနဲ့အနှဲငယ်ကြံ့ကြံ့နေဖို့ရှိတယ်ပညာရေးကိစ္စဆိုရင်လည်းကိုယ်စုံစမ်းတဲ့တင်
အဲ့ဒီခါကျတော့ဒီဟာကိုခဏထားပြီးဟိုဘက်ကိုပြန်လို့ပြန်အောင်အဲ့လိုမျိုးချင်းချင်းနေတာနဲ့အချိန်ကုန်တော့တက်တဲ့ကာလပါပဲပြီးတော့နိုင်ငံခြားတွားမယ်လို့ကြံရထားတဲ့တောက်ကြသားသမီးတွေနဲ့ဒီကာလတည်းမှာနိုင်ငံခြားခီးနဲ့ပတ်သက်ရင်မိဘဆွေမျိုးသားချင်းတွေရဲ့အခြေအနေတွေသူတို့ရဲ့ထောက်ခံမှုတွေကိုအဓိကကကိုယ်အနေနဲ့တည်တည်ချာချာအကြံဉာဏ်တောင်းဖို့လိုအပ်တဲ့ကာလမဟုတ်ဘဲနဲ့ကိုသွားခြင်းဇောတစ်ခုထဲနဲ့လောက်ကင်လိုက်မယ်ဆိုရင်မငွေကြေးပိုင်းလိုအပ်တာမျိုးတွေမိဘဆွေမျိုးတွေအနေနဲ့ခက်ခဲနေတဲ့အခြေအနေတစ်ခုခုတွေအဲ့ဒီအကြောင်းအရာတွေအကြောင်းနဲ့တကယ်တမ်းမှာကိုလည်းအဲ့နိုင်ငံခြားခီးကိစ္စတွေမှာအဆင်မပြေတာမျိုးဖြစ်တတ်တယ်။ပြီးတော့တောက်ကြသားမီဟိုငွေကြေးနဲ့ပတ်သက်ပြီးစွန်သားလောက်ကင်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလမှာရာဂိုင်တော့80လောက်ထိကောင်းတဲ့ကာလဖြစ်တဲ့အတွက်တောက်ကြသားမီတွေအနေနဲ့ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစွန်စားလုတ်ကင်မှုတွေမှာအားထည့်လုတ်ကင်လို့တင်တဲ့ကာလလည်းဖြစ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ရင်တော့တောက်ကြသားမီတွေနဲ့မျက်စိဝေဒနာခံစားတတ်တယ်။မျက်မှန်တက်နေတဲ့သူတွေဆိုရင်ပါဝါတွေတိုးလာတတ်တယ်။ငယ်ရသူတောက်ကြသားမီတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလကကိုယ့်ချစ်သူနဲ့ကိုယ်နဲ့ကြမှာပျော်ရွှင်စရာတွေနဲ့ဖြတ်တန်းရမယ့်ကာလတစ်ခုရှိတာကအဲ့ပျော်ရွှင်စရာတွေကြားထဲမှာအနှဲငယ်တော့တယောက်နဲ့တယောက်စကားများတာမျိုးစနောက်ရင်းနဲ့ပြဿနာပေါ်လာမျိုးတွေဖြစ်တတ်ပါတယ်။အိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ကတော့ကိုယ့်အိမ်အောင်ဘက်နဲ့ကိုယ်နဲ့ကြမှာသားသမီးတွေအတွက်သားသမီးတွေကြောင့်စိတ်ပျော်ရွှင်ရဖို့ရှိပါတယ်။ထီထိုးမယ်ဆိုတော့တောက်ကြသားသမီးတွေနဲ့၃နဲ့၉ကိုပေါအောင်ထိုးပေးပါ။ရေရအနေနဲ့ကတော့လမ်းပေါ်မှာတောင်းရနေတဲ့သူတဦးကိုမိမိတက်နိုင်သလောက်လှူဒန်းဒါနပြုပြီးတော့ကိုယ့်ရဲ့လူအင်စနာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်ဗျာ အခုထပ်မံပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုန်နမိတ်ကပ်ပြားက Empress လို့ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေပါတယ် Empress လို့ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုလှုပ်ချင်တဲ့အရာတွေကိုဖြစ်ချင်တဲ့အရာတွေမှာဆုံးဖြတ်ချက်တွေအလောတကြီးမဆုံးဖြတ်ဖို့အရေးကြီးတယ်ပြီးတော့တဲ့အခါကျတော့ကိုယ်နောက်ွယ်ကနေတိုက်ခိုက်မဲ့သူမျိုးတွေဒီကာလထဲမှာပေါ်ပေါက်လာတတ်တယ်။အဓိကကတော့အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလမှာဆုံးဖြတ်ချက်တွေမလောဖို့ရဲ့နောက်ွယ်ကချောင်းချောင်းတိုက်ခိုက်သူတွေရှိတယ်ဆိုတာကိုနားလည်ထားဖို့ရဲ့လိုအပ်တယ်။ကိုယ့်ရဲ့ရလဒ်ပိုင်းတွေလောက်ကင်မှုတွေနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလထဲမှာအင်္ဂါသားသမီးတွေကအောင်မြင်ခြင်းတွေကိုယ့်ရဲ့ရလဒ်ကောင်းတွေကိုရရှိပိုင်ဆိုင်မဲ့ကာလအစိုးရပြောတဲ့နှစ်ချက်အလောတကြီးမဆုံးဖြတ်ဖို့နဲ့ကိုကိုတိုက်ခိုက်မဲ့သူတွေနောက်ွယ်ကချောင်းနေတဲ့သူတွေရှိတယ်ဆိုတော့နားလည်ထားဖို့ရဲ့အဲ့နှစ်ချက်ကတော့ကိုသတိပြုရမယ့်ကိစ္စပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအနေနဲ့ဒီတစ်ပတ်တာကာလအထဲမှာလုပ်ငန်းဝင်ထဲမှာကိုယ့်ရဲ့လက်အောက်ငယ်သားကိုယ့်ရဲ့ဌာနအတူလုပ်ကိုင်တဲ့လုပ်ဖော်ကိုင်ဖက်သူတို့တွေကြောင့်ပြဿနာပေါ်ပေါက်တတ်တယ်အဲ့ဒီပြဿနာကမိမိရှင်းနိုင်တယ်မိမိဖြေရှင်းနိုင်တယ်ဒါပေမဲ့အဲ့ဒီပြဿနာကြောင့်ကိုကိုတေးမှတ်ထားတာမျိုးအဲ့ဒါမျိုးတွေခံရတယ်တိမတ်ထားရဆိုတာအထက်လူကြီးတွေကိုယ့်ရဲ့ဆရာသမားတွေသူတို့ရဲ့တိမတ်ထားခြင်းကိုခံရတယ်ကိုယ့်ရဲ့လာမဲ့နောက်ပိုင်းအခွင့်အလမ်းပိုင်းတွေယာတုကိစ္စတွေကိုယ့်ရဲ့အဲ့လုပ်ငန်းဝင်ငွေကိစ္စတွေမှာတော့အနှဲငယ်အနှောက်ယှက်အဟန္တာလေးဖြစ်သွားစေပါတယ်ပြီးတော့အင်္ဂါသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းကိုယ့်ကိုယ်ပိုင်လုပ်ငန်းကိုယ်ထူထောင်ရတဲ့လုပ်ငန်းခွင်မှာအောင်မြင်မှုတွေရရှိတတ်တယ်ပြီးတော့အဲ့အောင်မြင်မှုနဲ့ပတ်သက်ရင်နောက်တစ်ခုကအရေးကြီးတဲ့ကိစ္စကကိုယ့်ကိုအငြိမ်းချမ်းပေးတဲ့သူမျိုး
Ari ejanya biru dua koye mesui seyadama miba. Ari lo lumiori ejanya biru mugo cendih lakhan biru posang bi. Di kalai ma ari lumiori ejanya biru mugo posang la desoin koye longanga tida daji ko doda dua lumiori yang omiemu yasi lumiori wenwe bay yang doda lari lari pipo siba le. Biru ingatami Pinjai kisah inabu kisah pihso meturi ini nanti dapat kalau mana pinjai kisah yang common yang lari jauh sih barai inabu kisah ini malah kogo kuni meturi papa lawu sih le. Nengai cah tua melucu yang hari turi ini nene mewu meeti yau yau kogo kuni down amu le mewu meeti yau yau ye agent or agency mewu le common le ala mewu ini nanti kah cecah lakukan temarai ala soin kuni nene Kamu ni jalan di jauh siapa le? Pidoro ingat dalmi de ane ni tiribat akalat he ma. Mujin apa tapi sunzah lukai ni de tuge ane ni tiribat akalat ma ingat dalmi de ane mujin bang sayane pada ye. Kuya lukai sunya mu apa ma? Siaga nong sese ngalauhi kau ne kalat pidoro ateh bi lukai tene kalat. Di kalat ma mimi ya mujin apa tapi sunzah lukai ni de tuin ada teh bi lukai tene ma le. Jemaah ini pada ini orang ingatan mili ni one for one yang pernah mili one by ini pada bi mili malay pernah mili adi wajan lirik kanza abu si barai. Negeri itu ingatan mili ni ni ciri ni pada ini di kalare ma kocir dunia kuna jemaah tiada dia juara by saya ni pada dah mili tiada dia kau mili tu mili adi lomio suri jem mili ko adi kacang jende ni mahal benar alam mili suri jem mili jangan pada nak papa dale adi pada naga semia lirik pada dale tiada dia Jadi kerja di pihak tu ada. Ada pihak mana soalnya, ada loko kisah mereka itu, syarikat dengan kalap pihak barai. Ini anda ingat dal mili ini negara di depan dah kalap mac cikgu duri itu sosial yang ramai cikgu duri itu, loko yang sama pekun yang ada itu, wanda pihak ni yang ini pihak yang wujud kalap pihak barai. Tiada mana soalnya ingat dal mili ini, mana tunggu bawang tuh iba. Jadi ini negara ingat dal mili ini di depan dah kalap mac pihak tersusu tu abis. Ari pelajar semua macam ni, nyamuk yang terbang mah, mimi ni nene, sihat se, long lupa lor, kuih lor insan ada ko, lili nene, down su, piuwe ba, dah soin kosio, kau dok kandia ita, syashi zema, pih parai bia. Agu haja bedua raga, ingat admi dia tu, pih parai bia.